ထိုင်းနိုင်ငံကဖိတန်စီပွားရေးလုပ်ငန်းရှင်တူဟာမကြာသေးခင်ကဆွဲချက်တင်ထားတဲ့ကာကွယ်ထိန်းသိမ်းထားတဲ့တိတော်တဲကိုတရားမဝင်ပိုင်တဲ့ကျူးလွန်ဝင်ရောက်မှုနဲ့ပတ်သက်ပြီးဗုဒ္ဓဟူးနေ့ကဘန်ကောက်မြို့မှာရဲတွေနဲ့တွေ့ဆုံခဲ့ပါတယ်။တော်ရန်တရိစံကာကွယ်စောက်ရှောက်တဲ့ဌာနချုပ်ကိုရောက်ရှိလာတဲ့ပရင်ချိုင်းခါနာစုသားကိုမီဒီယာတွေရဲ့ဝိုင်းဝန်းတိုးဝေးမေးမြန်းတ
တရားမဝင်စင်ဆွဲပိုင်ဆိုင်မှုတရားမဝင်လက်နဲ့ပိုင်ဆိုင်မှုတွေအပြင်လက်ပေးလက်ယူလုပ်မှုနဲ့ဗုဒ္ဓနေကထပ်မံဆွဲချက်တင်ခံခဲ့ရပါတယ်သူကပြီးခဲ့တဲ့လက UNESCO အဖွဲ့စီရဲ့ကမ္ဘာယဉ်ကျေးမှုအမွေအနှစ်အဖြစ်သတ်မှတ်ထားတဲ့ရှားပါပမြို့စိတ်နဲ့တရိတ်ဆန်တွေရှိတဲ့တောရိုင်းတရိတ်ဆန်ထိမ့်သိမ်းဆောက်ရှောက်ရေးစခန်းရဲ့တောနဲ့ကြီးထဲမှာ အမေလိုက်စခန်းချထားတဲ့နေရာမှာဖမ်းဆီးခဲ့တာဖြစ်ပါတယ်။အနှစ်ရောင်တောင်ချင်တဲ့အပါဝင်တနတ်တွင်နဲ့တရိတ်ဆန်အသေးကောင်တွေကိုတွေ့ရှိခဲ့ပါတယ်။တောင်ချင်တဲ့ကိုတက်ပြီးချက်ထားတဲ့အသားစုပြုတ်ကိုအနီးနားမှာရှိတဲ့အိုးထဲမှာတွေ့ရှိခဲ့ပါတယ်။ပရင်ချိုင်းဟာသူ့ကိုလူပီးရင်တောရင်တရိတ်ဆန်ကာကွယ်ဆောက်ရှောက်ရေးအဖွဲ့ခေါင်းဆောင်တောရင်နရီစုအန်ကိုပေးဖို့ကန့်လန့်ခဲ့တယ
company ဖြစ်ပါတယ်။တူဝနာဘူမိနိုင်ငံတကာလေဆိပ်နဲ့ဘန်ကောက်မြို့အောက်ယထာစနစ်အပါဝင်ထိုင်းနိုင်ငံရဲ့အကြီးစားဆောက်လုပ်ရေးလုပ်ငန်းကြီးတွေမှာပါဝင်လှုပ်ဆောင်နေတာဖြစ်ပါတယ်။ဆန္ဒပြသူတွေဟာချင်းသိမ့်တဲ့မျက်နှာပုံးတွေကိုဝှက်ဆင်ပြီးတော်ရင်တရိစ္ဆာန်ထိမ့်သိမ့်ဆောက်ရှောက်ရေး NGO အဖွဲ့အစည်းကဒီကိစ္စနဲ့ပတ်သက်ပြီးဖိအားတွေပေးသွားမယ်လို့ကတိပေးလိုက်ပါတယ်။လူမှုကွန်ရက်တွေမှာလည်းဒီကိစ္စနဲ့ပတ်သက်ပြီးဒေါသတကြီးတုတ်ပြန်မှုတွေဖြစ်ပွားစေခဲ့ပါတယ်။ပြည်သူတွေရဲ့ဒေါသတကြီးတုတ်ပြန်မှုဟာထိုင်းနိုင်ငံကလူချမ်းသာတဲ့တွေနဲ့ဩဇာလွှမ်းမိုးသူတွေဟာစိုးရတဲ့ပြစ်မှုကြီးတွေကျူးလွန်နေပေမဲ့အရေးယူခြင်းမခံရဘဲတရားဥပဒေအမှန်တရားကနေလွတ်မြောက်နိုင်စွမ်းရှိနေတာနဲ့ပတ်သက်ပြီးထိုင်းပြည်သူတွေရဲ့နာကျင်ချက်ကိုထင်ရှားစေခဲ့ပါတယ်။